information technology media ကျွန်တော်တို့ဒီချက်ဗရွန်တို့ဒီတိုတယ်လို့ရေနေကုမ္ပဏီတိစရတယ်ပေါ့နော်အဲ့ဒီမှာအချို့အာဂျူမန့်ရှိတယ်ဥပမာချက်ဗရွန်ထွက်သွားရင်တိုတယ်ထွက်သွားရင်တိဥကဝယ်မှာပေါ့ကိုရီးယားဝယ်မှာပေါ့ဒါနဲ့ကိုကျွန်တော်တို့ဒီ US မှာ Congress မှာဒီ Tom Lantos ကဥပဒေကြမ်းတစ်ခုလောက်နေခဲ့တာသူကဒါလဲဆိုတော့ဥပဒေကြမ်းမှာပေါ်ရတာ withdrawal ထွက်လိုက်တာလည်းမဟုတ်ဘူးထွက်ရုံနဲ့မကဘူးသူတို့
pawin patet pu ri ko chanaw lo institutionalize lo ko chanaw lo chu sa me na pha pyan pye lo ma ya aw bo no aku ga raw thulo a pya kaung aw law be lou me ba be phi pya kaung aw lou lo han saw ban saw me lou lo chanaw lo de phi phi we are going to corner them no de phi phi ne ka de framework the ma thulo ma win lo ma ya aw chanaw de phi phi lou no ai ni ne u ma di Canberra office di ma ri phit la me naw bai ma like UN security council binding resolution ni တရုတ်တို့ India ကိုလည်းထွက်ပြေးလို့မရအောင်ကျွန်တော်တို့ချုပ်ဖို့ပေါ့အခုဆိုရင်အခု UN မှာ core group တို့ဟာတို့လောက်တာတွေကဒါတရုတ်တို့ India တို့ဟာတွေကို lip service ပေးပြီးတော့ကျွန်တော်တို့လည်းပဲမြန်မာပြည်မှာ reconciliation မြင်နေပါတယ်ဟာညာဆိုရင် lip service ပေးပြီးထွက်သွားလို့မရအောင်ဝိုင်းကြီးချုပ်ထားတဲ့သဘောပေါ့ US တို့ EU တို့ ASEAN တို့ပုံပေါင်းပြီးတော့အဲ့လိုမျိုးနဲ့ကျွန်တော်တို့နိုင်ငံတကာစကားနဲ့ပြောဆို mechanism တွေကိုကျွန်တော် set up လုပ် we first priority we set up the mechanism first place ဒီလိုမျိုးအချိန်ရှိနေတော့မှာတော့မေ့သွားအောင်မယ်နော်